အတ္တကြောင့်ကြောင်းမယ်လို့ဘုံခံတော့ပါလေအတ္တဆိုတာအတ္တဝတိပုဂ္ဂိုလ်တွေလက်သုံးအမြတ်တလို့ထားပြီးတော့သုံးဆွဲတဲ့စကလုံးတစ်ခုပါတုတ္တရှိသည်လို့အာတမခေါ်တော့လေပါဠိရတော့အတ္တနေရာရရှိသူကျမ်းထဲမှာတော့အဲဒီအတ္တကိုတိဥ္ဖော်ထားတာဉာဏတိကရဏမတ္တာအတ္တဟာအတိညာရဲ့တရားပါပဲတဲ့အတိညာရှိတဲ့ဓမ္မလာရတဲ့တရားတတ္တဝါဒီမှာရှိတဲ့အတိဟာဒီအတ္တပေါ်မှာတည်နေတယ်ဆိုတာပါမင်းရဲ့စာသူကခွဲထားပါတယ်ဇီဝတ္တပရမတ္တစေတီဇီဝအတ္တတတ္တဝါတွေမှာရှိနေတဲ့အတ္တလေးဝင်သူအသက်ခေါ်တော်လို့ဒီကလေးရတဲ့မျိုးရဲ့ပရမတ္တစေအဲ့ဒီជីវတ္တကိုတ attva တိုင်းမှာရှိနေជីវတ္တကိုစိုးစိုးပိုင်နဲ့စေတလုံးပိုင်ပေါ်လေးကမှာဣစ္ဆရជីវတ္တမှာအဲ့ဒါရတမျိုးရဲ့အဲ့ဒီနှစ်မျိုးလို့နေရာရဟိကျန်းနေရတော့ဟိကျန်းနေရပေါ်ပြထားပါလားဒီနေ့အဲ့ဒါလေးအတူထုတ်ပြီးတော့ပြောပါမယ်ဇီဝတ္တပရမတ္တရဲ့နှမျိုးခွဲထားတဲ့ပုံမှာပရမတ္တဖန်ရှင်ရှင်မဟာယမကြီးကိုဥစ္စာပြတဲ့ပုဂ္ဂိုလ်ကြီးဆိုတော့မဟာယမကိုပရမတ္တကြီးကိုပရမတ္တဥစ္စာပြီးတော့တယုတ်ဖော်ပါတယ်ဆိုတော့ဂုံတူးတွေလည်းပြပြီးတော့ဗောလေတတိသရောသတိယေကောဧဝทุกข์ทุกข์นี้ระหิตอลุไอ้หนูเนี่ยก็ปรมัตถะสรามหาจมายุโหตรุဆိုတာပါပဲພັນຊິນຊິນີ້ບໍ່ລະຄີດາຂໍລະບໍ່ເຊດາຊູຍາດີກະວ່າຢູ່ແລ້ວຊິພັນຊິນລະກະວ່າຢູ່သူအကြီးဘောကတရှိဆုံးအရာဆိုရင်လည်းသူကဖန်ဆင်းတာပဲတော့သူဖန်ဆင်းနေတာအရာတွေကိုနေဆိုနေသိဆိုသိပေါ်တယ်ကွာအဲဒါလို့စုပ်ပိုင်နိုင်တဲ့ဣစ္ဆရိယဂုံပေါ်တယ်အဲဒါကိုပဲသူဣစ္ဆရခေါ်တာပါပဲဆက်တူမျိုးအတိအကျတွေမှလည်းအကုန်လုံးသိတယ်တဲ့ဒီလိုလည်းပဲဂုံပြုခါလေးသေးတယ်ဒီကောဧဝပြည်ဖန်ရှင်ရှိရတူတယ်ပဲနှူးမရှိဘူးတဲ့တူတယ်ပါပဲသုခဒုက္ခရိကဟိတောတဲ့သူ့မှာသုခချမ်းသာတယ်ဆိုတော့လည်းကျင်းတယ်ဆင်းရဲဆိုတော့လည်းကျင်းတယ်ဆံသာဆင်းရဲမရှိအရိယအာရိစသည်ဆိုတာကတော့ပုံစံနဲ့စသည်ပေါ့လေဖော်ထုတ်လို့မရဘူးတော့ဘယ်လိုပုံစံရှိရဆိုတာပေါ်ထုတ်လို့မရဘူး။သူ့မငြင်းနိုင်ဘူးဆိုတာအတိတ်ပဲမျိုးပေါ်တယ်မလို့လား။ဆရာဆန္ဒရှင်ရစသည်ပြောရတဲ့ဆိုတော့ပုံစံနာလို့ဘာလို့ညာလို့အကုန်လုံးဝယ်ရလဲ။အဲ့ဒါကြီးမရှိပါဘူးလို့သူတရုပ်ဖော်ထားပါတယ်။ชีวะอัตตาชีวะตาก็တော့ชีวะตังาก็တော့ยกขอทางมาတော့ชีวะตาอะเสกของสุราฮะเนี่ยชีวะตาสุราฮะเนี่ยปฏิสรีจังตัตวะเนี่ยกูเจอได้มาชื่อดีเลยမာဇမကြီးကချပေးတော့မာဇမကြီးအသက်ခွဲလေးတွေပေါ့လေ။ဒါကជីវာလေးတွေ
အကောင်တိတ်ကြီးအလိုက်အတ္တလည်းပဲအကွဲတယ်ဆိုတော့အဲဒီသူတို့တရားဖော်ပါတယ်ပฏิစီရိကံပြီးတော့ပိန်လို့ကွဲပြားချမ်းရတယ်ဒီခုနဲ့ဒီခုမတူဘူးတော့ဒီပြမအတ္တဆိုတော့အတ္တတော့အတ္တပဲဆိုတော့ជីវတာတော့အကောင်တိတ်ကြီးလိုက်ပြီးတော့အတ္တလည်းအတိတ်ကြီးကွဲတယ်ဆန္ဒလေဒီဘူးတဲ့ဒီအလည်းပဲသူအစွမ်းတတ္တိရှိတော့တည်တာပဲသူတတ္တဝါတွေမြင်လိုက်ကြားလိုက်နားလိုက်စားလိုက်ကြည့်လိုက်ကြည့်လိုက်ကိုယ်လိုက်ဆန္ဒစောင်းလိုက်ငယ်လိုက်ကြွားလိုက်ဆန္ဒစားလိုက်ပေါ်တယ်ရှိတယ်လားအဲဒီအတ္တလေးကလုတ်ပြေးနေတာဒီမှာကြီးကြီးကခွဲပြေးထားတဲ့အတ္တစိတ်ပိုင်းလေးကဘယ်တော့လဲလုတ်နေတာလေဒီလိုလေးရှိတဲ့သူကဝိဖို့ဆိုတော့ယုတ်ကိုကြီးကပျက်စီးသွားပြီမယ်လို့အတ္တလေးကမပျက်စီးဘူးတဲ့သူကကြားနေရတဲ့ကိုဌာနယုတ်ကပရမအတ္တကြီးကမြဲတယ်လို့သူရဲ့အစိတ်ပိုင်းကလည်းဇီဝအတ္တကြီးကလည်းမြဲတယ်နှိတ်ကြောကြတယ်မြဲလည်းမြဲပါတယ်သူကအဲ့ဒါသိုပ်ပေါ်ထားပါတယ်သူကဒါကชีวะอัตตาကိုသူတို့ကြောက်မှာသိုပ်ခေါ်ဆောက်မှာသိတူယောဂီများတော့သူတို့ကြောက်မှာလာဘောလေရောရကြည့်ပြီးကြည့်ပြီးတော့သတိอัตตาလေးစန့်ရှင်းသွားတဲ့အခါရေတိတ်ကပေါက်ထွက်ပြီးတော့ဘောလေမဟာယမကြီးနဲ့သွားပြီးတော့ဆက်သွေမျိုးကအစပေါ်လေအဲ့တော့မှမုတ်ပွန်းသာမတည်ပေါ်လေအမြဲတမ်းစံတော်မူရတော်လေဆေးအောင်နေတယ်ပဲရှင်းနေကြတာရှိပါလေအဲ့တော့ဒီတော့မရှင်းနေလို့ပါဘူးသူတို့ဇီဝတ္တပရမတ္တအယူဆရှိဖို့ပြောရတာကတော့ဗုဒ္ဓဝါဒမှာအနတ္တဝါဒဗုဒ္ဓဝါဒမှာအနတ္တပြောတော့မယ်ဆိုလို့ရှိရင်အတ္တသဘောလေနားလေထားမှဓမ္မသဘောပေါက်ပါလေဒီရောတရားကိုသူ့အတူတတ်တတ်နေလို့ရှိရင်ချောကုန်ကဒီလောက်မပြီးတော့ဘူးအယုံဆိုးတဲ့ပုဂ္ဂိုလ်နဲ့ရှင်ကြည့်တဲ့အခါကျမှသူကချောကုန်ကထွက်လာပါလေတောက်ကောင်းတဲ့လူတရားကိုသူ့အတူတတ်တတ်ကြည့်ရဆိုလို့ရှိရင်ဒီလောက်တော့ကြည့်မကောင်းပါဘူးအဲ့တော့လူပင်လေးလူပူလေးနဲ့ရှင်ကြည့်တဲ့အခါမှာသူရဲ့တောက်လုံးရတန်တာကြီးဟာစိတ်ပြီးတော့ပေါ်လွင်ထင်ရှားပါလေတော့မှာဒီတော့အနတ္တကြောင့်ပြောရမယ်ဆိုရင်ပထမဆုံးအတ္တလေးသိတာရုံပြပေါ်လေးရှင်းရှင်းသင်ပြရပါလေအဲ့အတ္တဝါဒီလက်ခံထားတဲ့ပုဂ္ဂိုလ်များကတော့လူသားအပါဝင်ပေါ်လေအလုံးတ္တဝါဒီမှာရှိနေတဲ့ယုတ်တရားနဲ့နန္တရားဓဝ6ပါးကပေါ်လေဖြစ်ပြနေတဲ့ဒီလိုက်ကြားလိုက်နားလိုက်စားလိုက်ကြည့်လိုက်ကြည့်လိုက်ကိုယ်လေးဆန်းလိုက်စောင်းလိုက်လေကြွားလိုက်နားလိုက်ကြတာပေါ့ဒီကြီးကြီးလိုရှင်းရှင်းပြဖြစ်နေတဲ့ယုတ်နန္တရားတွေဒါလေးကိုဓမ္မလို့သုံးထားပါတယ်ဓမ္မဆိုတာသဘာဝပါပဲသဘာဝဆိုတာတနည်းအခွဲပြတဲ့အတိုင်းကိုယ်စီကိုယ်စီမှတ်သားလေးရှိပါတယ်ဒါဒီကိုယ်စီကိုယ်စီမှတ်သားလေးတွေမှာတူညီတဲ့အမျိုးပုံဆင်းရဲပုံကျေနီမြဲနေတဲ့အတ္တမဟုတ်ပုံပေါ်လေအဲဒီသူကြီးသဘာဝလေးတွေရှိပါတယ်အလိုပဲသဘာဝလိုပဲမျက်စောပြခေါ်ထားပါတယ်သဘောတည်းတည်းဆိုလို့ရှိရင်ပုဂ္ဂိုလ်မဟုတ်ဘူးဆိုတော့ယောက်ျားမဟုတ်မိန်းမမဟုတ်ပုဂ္ဂိုလ်မဟုတ်ဒီနေ့သုတောင်းကပြောခဲ့တဲ့ဇီဝအတ္တမဟုတ်ปรมัตถะဆိုရဲမရှိအနတ္တလို့လည်းဆိုပြရည်ဆိုထားပါတယ်သူတို့ခင်းနေတဲ့ဟာ
အတ္တဆိုတာဘဝဖြစ်စီယုံနာကြီးမှာဒေသမအတ္တမဟုတ်ဒေတမတေမှာမဘယုံနာနေမှာမအတ္တမရှိဒီယုံနာမျိုးကိုလည်းပဲသူအကြောင်းနဲ့သူဘောလေအကြောင်းကျဆက်တယ်ပြီးတော့ဒီအကြောင်းနဲ့သူဆက်တယ်ပြီးတော့ဖြစ်နေတာဘယ်လိုမှဖန်ဆင်းတာမဟုတ်ဆိုတာပေါ့လေအဲဒီရင်းဆိုထားပါလေအတ္တဝါဒထုံးရတဲ့အချိန်ကာလမှာလည်းဆိုဖျားအနတ္တဆိုတာပေါ့လေအနတ္တဝါကြီးပြောတာအဲဒီအနတ္တအကြောင်းပြောတော့မယ်ဆိုရင်ပထမဆုံးအတ္တလေးနည်းနည်းအတ္တအကြောင်းလေးနည်းနည်းနားလည်ထားမှသာမလို့ကဒါလေးထည့်ပြောပါတယ်ဒွဲ့၆ပါးကအကျုံးတိုက်ဆိုင်လို့ဖြစ်ပေါ်လာတဲ့ရုပ်ရှင်နာရှင်တွေကိုမြတ်စွာဘုရားကအခြားလူကြီးအညီတုံယုံနဲ့တက်ပြဆက်ရလဲရှိပါတယ်ဒီလိုတွေကတော့အနိစ္စဆိုတဲ့အညီတစ်ခုဒုက္ခဆိုတဲ့အညီတစ်ခုနဲ့အနတ္တဆိုတဲ့အညီတစ်ခုလူရင်းအညီတုံယုံတက်ပြထားပါတယ်ဒီတယောက်ကလည်းတုံယုံမှဲ့လို့ပြောတယ်ဒီယုံနဲ့တရားကြီးကိုရင်းကပဲဟုတ်တော်အဘဝတော်အနိစ္စတော်ဖြစ်ပေါ်ပြီးတော့တခဏချင်းပြုတ်ွယ်သွားတော့လို့သူတို့အနိစ္စမြဲတဲ့တရားကြီးမဟုတ်ဘူးမမြဲတဲ့တရားကြီးဒီလိုတတ်မှတ်ပြပါပဲသူကြည့်လေကြာပြီးတော့ပြောကြတာဒီပြီးတော့ချက်ချင်းပြောကြတာကတော့ထပ်ညီနေတာလေးကတော့ဒါတော့နောက်တော့စိတ်ကလေးတွေကျုပ်ကလေးတွေဆက်ဖြစ်နေတာပါလေကြာပြီးတော့ပြောနောက်ပြီးတော့ပြောစာပြီးတော့ပြောဆရာတော်ကရတာလေးတွေပေါ်လာပြီဆိုလို့ရှိရင်သက္ကနာကြီးပြောကြတာပဲကိုယ်တော်ကလည်းကုလိုက်အေးလေးတောင်းလိုက်ကျင်းလိုက်လှုပ်လိုက်ဆိုတော့ဒါလေးတွေလည်းပေါ်ပြီးတော့ကြောက်တော့ပေါ်ပြီးတော့မကြောက်ခွင့်နဲ့ကြီးပြီးတော့ဟောရှိစကုသနဲ့ကြောက်ရင်အမြင်ရဖြစ်လို့ရှိရင်စကုသတွေပဲပေါ်ပြီးတော့ကြောက်တော့အဲ့လိုဖြစ်ပေါ်ပြီးတော့ကြောက်ွယ်သွားတယ်လို့သူတို့ကနတ်နေကြအနိစ္စတဲ့ရဲတဲ့တရားတွေမဟုတ်ဘူးမရဲတဲ့တရားတွေလို့ဒီလိုအမြင်နဲ့သတ်မှတ်ပြောရဲရတဲ့နေကြတန်ဒုက္ခအဲ့ဒီငြိမ်းစေတရားကြည့်ကြလေအဖြစ်ပြက်ကအများဆုံးဖြစ်ဆက်နေတာဟုတ်လို့ဒုက္ခလို့လည်းဒီလိုလည်းသတ်မှတ်သွားပါလေဖြစ်ပြက်နှိမ့်ဆက်ပုံကတော့ကောင်းငါပဲခံစားပြီးဖြစ်စေတနေ့လာလေကတနေ့လာလေကြဆိုတော့ကြာတော့ကြီးငွေလာတယ်စိတ်တော့ဘယ်တော့ကမြေဝန်ရုပ်ရှိတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့လို့တခါနှခါဟုတ်ပဲဆိုမကောင်းတော့ဘူးအတန်လေးတွေကကြားကြနေတယ်ကြားကြတော့ဟုတ်သားပေါ်နေကြားပေါ်များတဲ့ခါကျတော့နန်းကြီးလာတယ်။ကြားသိခုကြီးဆက်ကြတာရှင်းတယ်ရုပ်ကြီးနေတယ်ရှင်းနေတော့ဒါအဖြစ်တွေကနှိမ့်ဆက်တော့ရှင်းရတာဒါလေးပေါ့လေကိုယ်တော့အတူဆိုးတော့နှိမ့်ဆိုးခံခဲ့တာတော့ထိပြောကြမရှိတော့ဘူး။ကောင်းတဲ့ဟာလေးတွေကမတွေ့ပါများလို့ရှိရင်ကြားတော့ရိုးပြီးတော့မကောင်းလို့ဖြစ်သွားတာလေဒါတွေပါလေဒါကြောင့်ဖြစ်ဖြစ်ငြဲတာနှိမ့်ဆက်ခံရလို့မငြဲတဲ့တရားစီတယ်လည်းဒုက္ခရှိနေတယ်လို့ဆိုပြရဟောထားတာဒီလိုရုပ်နဲ့တရားတွေဟာငြဲစီကောင်းကြစီဆိုတာဟောဒီအဲဒီမှာအမိတ်သေးတဲ့အကောင်လေးလည်းရှိအကောင်ကြီးလည်းရှိသူကသူကောင်းတဲ့ဆက်လို့ဖြစ်နေတာပဲသူကောင်းတဲ့ဒီကောင်းဖြစ်နေတာပဲတော့အဲဒီလိုရုပ်နဲ့တရားတွေမှာအလိုတိုင်းရှိရှိနိုင်တဲ့အတ္တဆိုတာလည်းမရှိသူတို့ကိုယ်တိုင်လည်းအတ္တမဟုတ်အနတ္တတရားတွေလို့ဆိုဆက်ကြည့်သတ်မှတ်တော့ပါတယ်တန်ဒုက္ခတတ္တနတ္တဆိုတာလည်းမမြဲလို့ဆွဲတဲ့တရားစီကလေးအတ္တမဟုတ်အတ္တမရှိဆိုတော့အနတ္တတရားပါတဲ့အလိုတိုင်းမရှိလို့အနတ္တတရားပါတဲ့ဆိုထားပါတယ်။အဲဒီလိုဒီကဲရှိအောင်ရှိနေကြတဲ့တရားတွေကိုအညီဆုံးရတ်ပြသွားပါတယ်ကော။
အမိသာကွဲတာယုံနာတော့ဒါသာပါပဲသူကတော့သူတယောက်ကိုနမိသုံးရုပ်နဲ့ထားတယ်လို့ဒါပါအဲ့ဒီသဘောပါပဲအပြင်ပသုံးဆောင်ရုပ်စုပြည့်စည်ရတာလည်းပဲဘလောက်ပဲလူတွေမမောက်လှုပ်ထားနေမယ်လို့သူတို့ငါကပစ္စည်းတည်းတည်းကအပြည့်ပါလာပြီဒီတော့လွတ်ကြတော့လို့ရှိပစ္စည်းတော့နေရပဲအကန့်ကွယ်နေရာမှာကြတယ်လို့ပစ္စည်းတော့နေရပဲတခုနဲ့ချိန်ပါလို့ပစ္စည်းတော့နေရပဲဒီတော့ပစ္စည်းတည်းသဘောကပါနေတော့ဒီပစ္စည်းဟာထိုင်နေတဲ့အမှတ်ကံရရှိတဲ့ပစ္စည်းမဟုတ်ဘူးဆိုတာထင်ရှားပါပဲအဲဒီအမှတ်ကံရှိတဲ့ရှိတဲ့ပစ္စည်းဟာမကောင်းဘူးဆိုတာလည်းပဲဒါလည်းတော့ပြန်ပါလာတာပါပဲခင်ရတာဆိုကောင်းမယ်လေမခင်ရတာဆိုဘယ်ကောင်းတဲ့ရှင်တွေပါမလဲဘာဖြစ်လို့မခင်ရတယ်ဆိုတော့သူလည်းမာရောခင်ရတဲ့တက်ကပါမပါပဲခင်ရရိုးစီဆိုရင်လည်းခင်ရတာမပါဘူးကိုယ်လိုတိုင်းဘာမှဖြစ်စေနိုင်တဲ့အစွန်တက်ကြည့်ဆိုတော့ဘာမှရှိဘူးဒီတော့အဲ့ဒီမှာလည်းပဲကိုယ်လိုတိုင်းဖြစ်တဲ့အနတ္တဆိုတာဖြစ်တယ်လို့ပြောတယ်။ရုပ်တ္တနဲ့တ္တိမှာလည်းပဲဒီတိုင်းပဲ။ပေါ်ပြီးတော့ကြောက်ပြီးတော့ကြောက်တာပေါ်ပြောက်ပြီးကြောက်ပြီးဆိုတာပြည့်စည်သွားတယ်၊မွေးပြီးတော့တည်သွားတယ်ဆိုတာခဏခဏမွေးနေခဏခဏတည်နေတာပဲ။မွေးတည်ပြည့်စည်ရဟာဆိုရင်ဘယ်ကောင်းမလဲ၊ကောင်းတဲ့ခြင်းနဲ့ပါမလဲဒုက္ခပေါ့။သူတွေမှာကပစ္စည်းတည်းတည်းတတ်ကြရပါလေတော့ကိုယ်ကမပစ္စည်းပါစေနဲ့လို့တောင်းတမှုရတာမဟုတ်အလိုတိုင်းဖြစ်စေနိုင်တဲ့အာမခကရှိတဲ့သဘောဝတစ်ခုလည်းပဲဘာမှမရှိဘူးစိတ်တလုံးပိုင်တဲ့တကိုးကအဲဒီမှာလည်းဘာမှဒီအပြင်းတကိုးကတကိုးရှိရင်ဘာမှမလုပ်နိုင်ဘူးအဲဒီလိုတောင်းတလို့ရှိရင်လည်းပဲရုပ်နဲ့တရားတွေမှာမမြဲရှင်းရသူတဘောပဲတက်တက်တယ်ဆိုတာပေါ့လေပေါ်လို့နိုင်ပါတယ်သူတော့တကယ်အထုတ်ကြည့်တဲ့ခါကျတော့တကယ်ကိုအိစ္ဆာကိုကောင်းကြည့်လာတာပါပဲအိစ္ဆာကောင်းကြည့်လို့ရှိရင်ဒုက္ခလည်းကြည့်အနတ္တလည်းကြည့်လာတာပါပဲသူတို့ကယုတ်ဆန်ကြီးပဲရုပ်နဲ့ရုပ်တမလည်းလည်းများတယ်ကြည့်ဖို့ဆိုတာကတော့သူတို့ဖြစ်တုံးဖြစ်ဆဲပြီးမှလည်းပြီးတော့ရှိရပါတယ်ဒီသက္ကနာကျာသက္ကနာနတ်သက္ကနာဇာတာစတိသက္ကနာဋ္ဌိသက္ကနာသိက္ခာသက္ကနာဇောသက္ကနာပါလေ။ဒီဘက်၆ဘက်ကဖြစ်သမျှယုတ်သမျှနန္ဒဘာလေ။ကိုယ်ရောရောစကြဝဠာတည်တော်မူလေသူတို့ဖြစ်တုံးလိုက်ပြီးတော့ရှိရတယ်။ဖြစ်ခတ်ရှိမှာတဘာဝမြင်လာယုတ်တဘာဝနန္ဒဘာဝမြင်နိုင်ပါလေ။ရရှိပါမယ်လို့ရှိရင်ဝိရိယတတိသမာဓိတွေအားကောင်းလို့ခြေသားကပ်ပြီးတော့ရှုခွဲအာယုံနဲ့ပုတ်တဲ့ကလေးကိုထိထိဖြစ်ပြီးဆိုလို့ရှိရင်တော့ရုပ်ရည်နာရည်လို့ကွဲလာတော့တာပဲရှုစရာတစ်ချက်ရှိတာရှိတည်တာတစ်ချက်ကွဲလာတာပဲအဲဒါဦးတည်းကကွဲပုံလေးပြောပါတယ်တကယ်အရှိကိုအရှိတိုင်းဒီလာပြီဆိုလို့ရှိရင်ငါကအထင်နဲ့မရှိတာကိုအရှိလုပ်ထားတဲ့ဆွဲရည်ဟာဒါကလည်းကြိုးကြောက်သွားတော့တယ်ခလုံးအထင်နဲ့ပဲသူရေးသားထားတဲ့စာအုပ်ဒီပါကြီးကြည့်တယ်ကိုကရေလို့မဟုတ်ဘူးဟောပြောတဲ့ပုဂ္ဂိုလ်ရယ်လည်းအထင်နဲ့ပြောတာပဲကိုရင်းကြည့်ရတယ်လို့မဟုတ်ဘူးအတ္တဆိုတာလည်းကိုရင်းကြည့်ရတယ်လို့မဟုတ်ဘူးကျောတာဆိုတာလေကိုရင်တိရတယ်လို့မဟုတ်ဘူးပရမတာဆိုတာလေကိုရင်တိရတယ်လို့မဟုတ်အထင်းနဲ့လျှောက်ပြောနေတာခင်ဗျာကိုစံထားပြီးတော့ပြောနေတာပဲဒီတော့တဘောကမတတ်ဘူးမရှင်းဘူးပေါ့လေဒါကြောင့်တဘောပဲနတ်တဘောပဲဆိုတာမရှင်းဘူးယုံမတန်တရားရှင်ပဲတော်နေတာပဲတော့အခုဖြစ်ခဲ့ရှိသဘောဝမြင်လာပြီရုပ်သဘောဝနဲ့သဘောဝမြင်လာပြီဆိုတော့ရှင်ဉာဏ်ရာကိုအမှန်ပြောတော့တာပဲဒါဒီဇာတိတွေ့တော်တယ်ဆိုတော့
သဘောလည်းပဲပေါက်သွားပြီတကယ်ရှိသဘောပေါက်တဲ့အပေါ်မှာလည်းပဲသူ့လိုသူ့လိုယုံမှတာမရှိတော့ဘူးချိန်ပြီးတော့အားစိတ်မှလို့အာရုံနဲ့ကြီးကြီးဖြစ်တယ်ဆိုတဲ့ကိုကမရေရတဲ့သဘောပေါ်လေသူ့လိုသူ့လိုဦးရှိကိစ္စကအကျဉ်းစားဖြစ်နေတယ်တကယ်ရှိသဘောကိုတည်နေသွားပြီဆိုလို့ရှိရင်ပုံပြီးတော့ကိုယုံမတန်တယ်လေကျင်းတော့တာပဲတော့အခုဒီမှာကတကယ်ရှိနာမည်ရုပ်ကိုသူတို့ဖြစ်ဆုံးရှိစေလေးရှိတော့အတိနဲ့ကုနာအာယုံနဲ့ရုပ်အာယုံတော့မဟုတ်နာအာယုံပေါ့လေတော့မဟုတ်မရှိဘူးတော့ရုပ်နာအာယုံတည်သွားရင်အဲဒါကိုညီရာကိုကြည့်လို့မြင်တဲ့ဟာကိုအမှန်ပြောတာတဲ့အမှန်သိတာတဲ့အဲအမှန်သိလို့ရှိရင်ကတကယ်အရှိကိုအရှိတိုင်းသိသွားတော့ဇီဝအတ္တဆိုတာရှိတော့ငါကောင်လေးဆိုတာပေါ့လေအဆွဲဟာလည်းရှိတော့အဆွဲပြုတ်သွားတယ်ကွာရှင်ကံကိုကျေရှားဆုံးပုံစံလေးတစ်ခုပြရမယ်ဆိုရင်ယောဂီတိသစ္စာနဲ့မတ္တသိယောဂီပုဂ္ဂိုလ်ဆိုရင်အမူအရာတိုင်းမှာကိရိတာသာလေးလူမာလို့ပြုလုပ်ပြီးတော့သိသစ္စာရှိတတ်တော့အဲ့ဒီပုဂ္ဂိုလ်ဆိုလို့ရှိရင်လည်းယုတ်ခဏလေးကြွဲတော့တာပါဆူကြပါစို့မမကနေပြီးတော့ထိုင်ရှားတော့မယ်အပြုပထမဆုံးထိုင်ရင်းတဲ့စိတ်ကလေးပေါက်တာပဲဒါနန္တရားပဲထိုင်ရင်းတဲ့စိတ်အစစ်စစ်ပေါ့လေတတုတ်တိုက်ဖြစ်တာမဟုတ်ဘူးထိုင်ရင်းတဲ့စိတ်အစစ်စစ်ကြီးဖြစ်တာထိုင်ရင်းတဲ့စိတ်အစစ်စစ်ကြောင့်ထိုင်ချတော့မယ်လို့ဆုံးဖြတ်ချက်ချပြီးတဲ့ချိန်မှာကြပြီးတော့ရုပ်ကိုယ်ကြီးကတစ်ဖြည်းအောက်ကိုအီးပြီးတော့လေးလေးကျလာတယ်တောင်းလိုက်ကျင်းလိုက်တော့အဲဒါရုပ်တွေပဲဒါထိုင်စေခံရတဲ့ဆင်ញင်တာကအစုပ်အဲဆင်ញင်တာကနာထိုင်တာကရုပ်ပိုးတယ်ပိုးနေတာထိုင်စေခံတာပိုးနေတာနဲ့ရုပ်ပဲရုပ်နဲ့နာမယ်တမအတ္တကောင်မဟုတ်ဘူးတတ္တဝကောင်လည်းမဟုတ်ဘူးဟုတ်တယ်ကပါလေရုပ်နဲ့နာနဲ့ရုပ်ပဲဒါပဲအဲ့ဒီရှိစေကကွဲသွားပြီဆိုလို့ရှိရင်ဒိဋ္ဌိတုတ်တိဖြစ်တယ်လို့အတ္တတိတိကျုပ်တယ်လို့ဇီဝအတ္တအစွဲကျုပ်တယ်လို့ဆိုရပါတယ်အဲဆက်ရှိနေလို့ရှိရင်မအားရတန်းလာတယ်ယောဒီတွေလုတဲ့ယောဂီပြောတာနော်ပုဝဆဆလုတဲ့ယောဂီဆိုအမှမကောင်းခန္ဓာအကွေးဆလုဆောက်ရှိတဲ့ဘာလေးလုခန္ဓာဝကြီးခန္ဓာစိတ်ကလေးပေါ်လာတယ်ထိုရစိတ်ကလေးအရှိစိတ်ပေါ်လာတော့သူ့ကြောင့်တစ်ရှိပြီးရုပ်ကအောက်ကိုဤပြီးတော့လေးလေးကျသွားတာထိုရစိတ်အရှိစိတ်ရောက်ထိုင်တဲ့ရုပ်အရှိစိတ်ဖြစ်ရတာအဲတော့နာဟုသောထိုရစိတ်အကြောင်းကြောင့်ရုပ်ဟုသောထိုင်တဲ့အကျိုးတရားတွေပေါ်လေဆက်ဆက်ဖြစ်နေတာသတိရှာတယ်အဲဒီအကြောင်းနဲ့အကျိုးနဲ့သူ့ကြောင့်နဲ့သူ့ကျိုးနဲ့ကွဲပြီးဆိုလို့ရှိရင်ပရမအတ္တကြီးနေရာမရှိတော့ဘူးပရမအတ္တကြီးနေရာမှာကိုထိုင်ရတဲ့စိတ်အစစ်စစ်ရောက်လာပြီသူကဖန်ကျူးကြည့်လို့ထယုတ်တည်းအစစ်စစ်ဖြစ်နေရတာဒါပဲပရမအတ္တမဟာရှင်မကြီးပြုတ်သွားပြီဒီမှာအဲအကြောင်းနဲ့အကျိုးနဲ့သူအကြောင်းနဲ့သူအကျိုးနဲ့ဆက်ဆက်ပြီးတော့ဖြစ်ပုံလေးတွေခါရတော့ရှင်းသွားတော့ကိုယ်တော်ကမဂ္ဂမကြီးရှိခဲ့လေသလားပရမတ္တကြီးရှိခဲ့လေသလားဆိုတဲ့သံတရားကြီးရှင်းတော်ရတာပဲအဲဒီလိုအထုတ်တဲ့ပုဂ္ဂိုလ်ကြီးဆိုလို့ရှိရင်နေရာသုံးရကျင်းမှာကိုပဲဒီညာရပါတယ်ခပ်ပေါ်ဆက်ဆက်လုတ်တဲ့ယောဂီတွေတော့တော်တော်လေးတော့ရှားရှားရှိတယ်အဲဒီအတွေးတွေများနေတဲ့ယောဂီတွေဆိုရင်တော့အဲဒီညာတော့ရောက်ဖို့တော့တော်တော်လေးရှားနေတော့ဒီခါမှာတော့သတ္တကုံအရေးကြီးပါတယ်ဆရာပြောတဲ့တိုင်းလုတ်တက်ဖို့တိတိကျကျလုတ်တက်ဖို့သိအရေးကြီးတယ်အဲ့ဒီအပိုင်းလောက်ရောက်သွားပြီဆိုလို့ရှိရင်ဤနာပဏ္ဏညာနေကသမဏဂတော
ဤသိဉာဏ်ဖြင့်ပြည့်စုံတဲ့ဥပဒ္ဒကောဥပဒနာရှိသည့်ယောဂီဟာဘုရားသာသနေဘုရားသာသနာတော်၌ဟောဗုဒ္ဓယဉ်ကျေးမှုနေပယ်၌အစ္စဝိသအစ္စဝိသအစ္စသအစ္စသပတောအတ္တရှိခြုံသွားတယ်ဟောတော်ကဆိုလို့ရှိရင်အကြောင်းမှမသိတော့ကိုလိုလိုဒီလိုလိုပေါ့ဟင်းကိုကကိုယ်ကလည်းဒီကကိုယ်ကလည်းမကိုယ်ကိုယ်ရင်တော့သူတို့ဖန်ဆင်းရှင်ကတောက်ခမလားဆိုတော့ကြောက်တာကြီးပါလေရှိတာပေါ့လေအခုတော့တက်ရှိဖို့ခြုံသွားပြီလက်တော့တိတ်ခေါ်တယ်တရားစီရလည်းရဲသွားပြီဟောယုံဉာဏ်တရားတွေကအကြောင်းနဲ့ကျုပ်ဆက်ဆက်နေပါလားဆိုတာပေါ့လေပြည့်သွားပြီ။ဒါအမှန်ဆင်းစားတာပဲ။ဉာဏ်ရည်စတိကောရဲ့နောက်ကျောင်းနဲ့လမ်းလေးချောသွားပြီ။ဉာဏ်ရည်ကတိဆိုတော့ကျောက်ရဘုရားမှာလည်းကိန်းဒီပေါ့လေပြည့်သွားပြီ။ကျူတော်သောတာပန်သောနာမဟောတိရဲ့သောတာပန်အစီအစာလေးလည်းဖြစ်သွားပါပြီ။မာတောတာပန်ဖြစ်ဖို့ရတဲ့အလားအလာကောင်းသွားပြီလို့ထုတ်ပါတယ်။အဲ့ဒီလိုကျမ်းကညာကအကြောင်းနဲ့အကျိုးတိအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ဖြစ်ပုံကိုနားလည်လို့သိရှိလို့ဇုံမတန်ပြောင်းကျင်းတော်ပုဂ္ဂိုလ်အတွက်ဂုဏ်ပြုထောက်ခံထားပါတယ်တရားရည်ရည်ရည်ကျော်တော်ရည်ဒီဘုရားမြတ်စွာဘုရားသူတရားနဲ့ဟောလေခံခံလို့ရပါပြီနည်းနည်းတော့လေတော့ပြည့်စုံတယ်ပေါ့အခုတော့တကယ်ရှိရုံနဲ့တရားတွေကိုပြီးတော့ဥပမာတရားတွေကျောင်းနဲ့ကျောသူကျောင်းနဲ့ဒီကျောဆက်ဆက်ပြီးတော့ဖြစ်နေပုံကျောင်းကျုပ်ဖြစ်စီကိုပြီးတော့ကိုယ်တော်ဉာဏ်နဲ့ရှာဖွေပြီးတော့ကိုယ်ရင်အားထုတ်လို့တွေ့ထားတဲ့တရားတွေကိုရက်စောက်ပြားဟောကြားထားတာစိတ်ကူးနဲ့ဟောတဲ့တရားမဟုတ်ဘူးလောကီအမခံတယ်ဒီနေ့တိုင်းတော့လောကီအမခံတယ်တောင်းလို့ဆောခါတသာဝေခွင့်ချအကျိုးရတာပဲဒီနေ့တည်ပြီးတော့အထုတ်လို့ရှိရင်ပြည်စုံသောအထုတ်မှုနဲ့အကျိုးရလက်ကခွင့်ချဖြစ်တာပဲတမန်ဒါကနောက်နေ့ကျမဆက်ပြောအောင်မယ်နောက်ဉာဏ်ရှင်ဖြစ်ပုံတွေတော့နောက်ပိုင်းကျမှာပဲပြည်စုံသူပြောပါမယ်ဘုရားအခုကတော့အမြတ်ကလေးတော့နည်းနည်းတော့ပါပဲဒီနေ့တော့တော်ကြအောင်စို့သာဓုသာဓုသာဓု